အလုံးမင်္ဂလာပါကျွန်တော်ဒီဒီပါဒီနေ့ကျွန်တော်ပြောမယ့်အကြောင်းရင်းလေးကတော့ respect ပေးခံရတဲ့ခေါင်းဆောင်တွေမှာရှိတတ်တဲ့စိတ်အနေအထားလေးတွေကိုပြောပြတော့မှာဖြစ်ပါတယ်ဟုတ်ကဲ့ဒီဗီဒီယိုကိုကြည့်ဖို့တင်ဟာခေါင်းဆောင်တူဖြစ်စရာမလိုပါဘူးတင်နောက်ဒီနေ့နေ့တစ်ချိန်ချိန်မှာခေါင်းဆောင်ဖြစ်လာခဲ့မယ်ဆိုရင်ဒီဗီဒီယိုလေးကိုကြည့်ထားရင်တင်အတွက်အကျိုးရှိမယ်လို့ကျွန်တော်မျှော်လင့်ပါတယ်ဆရာကောင်းတယောက်ဖြစ်ဖို့တပည့်ကောင်းတယောက်ဖြစ်အောင်အရင်လုပ်ရမယ်အဲ့ဒါလိုပဲခေါင်းဆောင်ကောင်းတယောက်ဖြစ်ဖို့ဆိုတာကနောက်လိုက်ကောင်းတယောက်ဖြစ်အောင်အရင်လောက်ရမယ်ဆိုတဲ့စကားကိုကြားပူးကြမှာပါဒါကြောင့်မို့တင်ဟာအလေးစားခံရတဲ့ခေါင်းဆောင်ကောင်းတယောက်ဖြစ်ချင်တယ်ဆိုရင်နံပါတ်1 be a good follower နောက်လိုက်ကောင်းတယောက်ဖြစ်ပါစေတင်ဟာနောက်လိုက်ကောင်းတယောက်ဖြစ်မယ်ဆိုရင်နောက်လိုက်တယောက်ရဲ့ခံစားချက်သူတို့ခေါင်းဆောင်တွေအပေါ်မှာဘယ်လိုမြင်လဲသူတို့ခေါင်းဆောင်ဘယ်လိုခေါင်းဆောင်တွေကိုလေးစားလဲဘယ်လိုခေါင်းဆောင်မှုတွေကိုလိုလားလဲဆိုရဲအချက်တွေကိုတင်းတေးချာချာသိပါလိမ့်မယ်တင်ကအဲ့လိုတီးတဲ့အချိန်မှာတင်းရဲ့လက်အောက်ငယ်သားတွေကိုဘယ်လိုလမ်းပြရမလဲဘယ်လိုတင်းအပေါ်လေးစားလောက်အောင်ခေါင်းဆောင်ရမလဲဆိုတော့တင်းသိလာမှာပါဒါကြောင့်မို့ပထမတစ်ချက်အနေနဲ့ be a good follower နံပါတ်2တစ်ချက်က praise and reward ချီးကျူးစကားပြောပါနောက်ပြီးဆုလဲချီးမြှင့်ပါကိုယ့်ရဲ့လက်အောက်ငယ်သားတယောက်သူလုံနေတဲ့အလုပ်တစ်ခုခုအောင်မြင်ခဲ့မယ်ဆိုရင်သူ့ကိုချီးကျူးစကားပြောပါပြင်ဆုလဲချီးမြှင့်ပါကိုချီးမြှင့်တဲ့ဆုကဈေးများတယ်နဲတယ်ဆိုတာကအရေးမကြီးပါဘူးတင်ကသူ့အပေါ်မှာတန်ဖိုးထားတယ်သူ့ရဲ့အောင်မြင်မှုကိုအတိမတ်ပြုတယ်ဆိုတဲ့သဘောတရားကိုဖော်ကျူးရရောက်တယ်ဆိုရင်လုံလောက်ပါတယ်နံပါတ်3တစ်ချက်က treat them with respect တင်ရဲ့လက်အောက်ငယ်သားတွေကိုတမိုးထားပြီးဆက်ဆံပါ။တင်းရဲ့လက်အောက်ငယ်သားတယောက်အမားလုံးမိတဲ့အခါမှာလူတွေအများကြီးရှေ့မှာလေမဆူပါနဲ့။ဘယ်သူကမှလူအများကြီးရှေ့မှာအဆူခံရတာမကြိုက်ဘူး။အဲအကြောင်းမို့သူ့ကိုဆူချင်တယ်ဆိုရင်တောင်မှသူ့ကိုနှစ်ယောက်တည်းတွေးပြီးမှလူကွက်ရမှာဆူပါ။သူ့ရဲ့အမားကိုတည်တည်ကြာကြာထောက်ပြပါ။သူ့ကိုက respect ပေးမှဆက်ဆံမယ်ဆိုရင်သူကလည်းတင်းပေါ်မှာ respect ထားလာမှာအမှန်ပါပဲတင်းပေါ်မှာတံမိုးထားလေးစားပြီးမှဆက်ဆက်လာမှာအမှန်ပါပဲအဲ့လေးတစ်ချက်က don't abuse your power တင်းဟာခေါင်းဆောင်တယောက်တင်းဟာတထေးတယောက်ဆိုပြီးမှတင်းရဲ့လက်အောက်ငယ်သားတွေအပေါ်မှာလေအနိုင်မကျင့်ပါနဲ့လုံးဝအနိုင်မကျင့်ပါနဲ့အဲ့လိုတထေးတွေကိုဘယ်သူမှမလိုလောက်ဘယ်သူမှလည်းမလေးစားဘူးအဲ့လိုတထေးတွေဟုတ်ကဲ့ကျွန်တော်အခုပြောထားတဲ့အချက်လေးချက်ကိုပြန်ပြောပြတော့မှာဖြစ်ပါတယ်အလေးစားခံရတဲ့ခေါင်းဆောင်ခေါင်းတူဖြစ်ဖို့ဆိုတာနံပါတ်1တစ်ချက်အနေနဲ့ကနောက်လိုက်တယောက်ရဲ့ဘွားကိုတေချာနားလည်တဲ့သူဖြစ်ပါစေနံပါတ်2က praise and reward ကိုနောက်လိုက်တွေသူတို့အလုပ်ကောင်းကောင်းလုပ်ပြီးမှအောင်မြင်လာပြီဆိုရင်ချီးကျူးစကားပြောပါပြီးရင်ဆုလဲချီးမြှင့်ပါနံပါတ်3တစ်ချက်က treat them with respect တင်းရဲ့လက်အောက်ငယ်သားတွေပေါ်မှာတန်ဖိုးထားပြီးမှဆက်ဆံပါအဲ့လိုဆိုရင်သူတို့ကတင်းပေါ်မှာလည်းတံမိုးထားပြီးမှဆက်ဆံလာပါလိမ့်မယ်။နံပါတ်၄တစ်ချက်က don't abuse your power တင်းဟာတထေးဆိုပြီးမှတင်းလက်အောက်ငယ်သားတွေပေါ်မှာအနိုင်မကျင့်ပါနဲ့မတူတယ်လို့မတန်တယ်လို့မဆက်ဆံပါနဲ့ဟုတ်ကဲ့ကျွန်တော်အခုပြောရတဲ့အချက်၄ချက်ကိုလိုက်နာမယ်ဆိုရင်တင်းဟာလူတွေအလေးစားခံရတဲ့ခေါင်းဆောင်တစ်ယောက်ဖြစ်လာမယ်လို့ကျွန်တော်မျှော်လင့်ပါတယ်ဒီဗီဒီယိုလေးကိုကြည့်ပြီးအတွက်အားလုံးကိုကျေးဇူးတင်ပါတယ်